မင်းတို့တွေအလူခံနဲ့ပတ်စံနဲ့အလူခံလို့ရတဲ့တနက်နဲ့အလူခံလို့ရတဲ့ကြည်စံနဲ့မင်းတို့ဒီတက်မတော်လုံးဝတိုက်လို့မနိုင်ပါဘူးအဲ့ဒါကြောင့်မလို့မင်းတို့နော်အမြင်မှန်တွေရပြီးတော့တောတဲ့တောင်ထဲမှာမင်းတို့အပြင်မှန်တွေအစင်းရဲတွေမခံပါနဲ့နော်လူဆိုရင်လူလိုနေတဲ့ထိုင်တဲ့ဖြစ်အောင်ကြင်ကြံနေထိုင်ရမယ်အခုသိပညာအတက်ပညာမရှိဘာဖြစ်အခုလုံးတော်ထဲမှာသိရမှာဘာကြောင့်မတက်နေတက်နေလူတွေရင်ကျေးမှုလိမ်မာမှုသိတတ်မှုတွေမရှိတော့ဆရာဆရာမမသိဘူးသိရမှာလူကမိကမသိတန်ခါတန်ခါမသိဘူးဘာဖြစ်လဲဒီနေ့သင်ထားတဲ့ပညာတက်လိမ့်မယ်ဒါပေမဲ့ဘဝတုဒ္ဒသိရမှာကိုယ်ဘာသာရေးရင်ကျေးမှုသုံးမတွေမရှိတဲ့အချိန်ကြတော့ဟောပဲမင်းဆရာဝါကဆေးရုံမှာပဲတန်ဖိုးရှိလိမ့်မယ်တော်ထဲမှာမင်းဘာမှမရှိတဲ့အချိန်မှာတော်ရမှာကတ်ကြီးတယ်မရှိဘာမှလက်တယ်မရှိတဲ့ချိန်မှာငါပြောမေဘိုက်ကိုမေတွားနဲ့ကတ်ပြီးခွဲလို့မရဘူးဖြစ်ချင်းနေဟုတ်ပြီလူကသူ့နေရာနဲ့သူတန်ဖိုးရှိတယ်လူတိုင်းကတန်ဖိုးရှိတယ်ဆိုတာအခုချိန်မှာအဆုံးဖြတ်ပေးတာအခုချိန်မှာသိရတာကိုရပြောပြောဟုတ်လားဆရာတော်ရဲ့ရောက်လာဘာဖြစ်လဲ PMU ကစာတလုံးမှမတက်တဲ့ခင်းသွားကိုရေသွားခက်ဆိုပြီးခိုင်းမယ်ဟုတ်တယ်မလားပြောပြောဆရာဝန်နေပါဝင်အင်ဂျင်နီယာတွေပါဝါတယ်ဟို KNU မှာကရင်နေစာတလုံးမှမတက်တဲ့ကောင်တွေဘာလုပ်လဲဆရာမေခင်းသွားခွေပြန်လာညှက်သွားချိုးကြည့်တာခဲ့ပါဘာလို့လဲသူကကိုယ့်နေရာနဲ့ကွန်မြူနတီဘာတန်ဖို့မှမရှိတော့ဘူးကြီးကျွန်တော်ပြောတာဟုတ်လားဟုတ်တယ်တော်တော်အောင်ဟောကျွန်တော်မိသားကြီးပြီးပါအောင်ဟာကျွန်တော်ညီမလေးလာကြည့်ပြီးပါအောင်ကြည့်ရမလားဟုတ်လားသူတို့ဆရာဆရာနဲ့ခါရတယ်ခုတော့ဘာဖြစ်လဲကိုယ့်နေရာနဲ့ကွန်မြူနတီတော့တင်းမှာဘာဖြစ်လဲစာတလုံးကမတက်တဲ့ကောင်လေးဆရာဝန်တွေကဘာဖြစ်လဲဟဲ့အောင်ရေးသွားခက်စမ်းချောင်းမှာဟုတ်လားခမေဟုတ်တယ်ကြက်ငေါက်လာဖို့ဟုတ်လားဘာဖြစ်လဲသူကကိုယ့်နေရာနဲ့ကိုတန်ဖို့ရှိအောင်မနေတတ်တော့ဘာဖြစ်တန်ဖို့ကြကုန်အဲကြောင့်လူတိုင်းလူတိုင်းကတန်ဖိုးရှိတယ်တော်ထဲမှာ KMU စစ်သားကတန်ဖိုးရှိတယ်ကျွန်တော်ပြောတာဟုတ်လားတော်ထဲမှာ DKP စစ်သားတန်ဖိုးရှိတယ်ကျွန်တော်ပြောတာအဲ့ကောင်နေဆေးရုံပေါ်ခေါ်တည်ကြီးတော့ပြတပြက်စီးလဲခိုင်းတော့တပြက်စီးတကားမခိုင်ဘူးလို့သိမှာမဟုတ်ဘူးကျွန်တော်ပြောဟုတ်လားဆေးရုံတန်ရှင်းရင်တော့လောက်တတ်မှာမဟုတ်ဘူးကျွန်တော်ပြောဟုတ်လားအဲ့တော့ကိုယ့်နေရာကိုယ့်နဲ့ကိုယ်မနေဘူးလူတွေဘာတန်ဖိုးမှမရှိတော့ဘူးသိချင်းလေးအဲ့ကြောင့်ဒီကငါဘယ်နေရာကိုသွားတာလဲအဲ့ဥစ္စာကပါလေငါနေရာတိုင်းမှာမတော်နိုင်ဘူးငါတော်တဲ့နေရာမှာငါနေတော့ဘလို့နေလဲကြမ္ဘာရှင်းရှင်းလေးဟုတ်လားငါသစ္စာဘယ်ပေါ်မှာတည်မှာလားငါလူမျိုးပေါ်မှာတည်မှာလားငါနိုင်ငံပေါ်မှာတည်မှာလားငါပါတီပေါ်မှာတည်မှာလားပါတီပေါ်မှာတည်ရင်ငါမှားလားကျွန်တော်ပြောလူမျိုးပေါ်မှာတည်ရင်ရောအတ္တကြီးလားနိုင်ငံပေါ်မှာတည်ရဲဆိုရင်ငါဟိုလူကောင်းတယောက်ဖြစ်နိုင်မှာကျွန်မစဉ်းစားဟုတ်လားလူတိုင်းကတော့ကိုယ်ယုံကြည်ချက်တိုင်းရဲ့ကျွန်တော်ပြောတာဒီလေးပြောမယ်နော်ပြီးရင်ကဂရင်းတွင်ကျွန်တော်ငပိကိုဟင်းကောင်းလို့ပြောမှာအကိုကြီးကဝက်သားနဲ့ဂရင်းတွင်ဝက်သားကိုဟင်းကောင်းလို့ပြောမှာကျွန်တော်ပြောရှင်းရှင်းလေးဒါမဲ့ကျွန်တော်ငပိရင်နဲ့စားလို့ရှိရင်ကျွန်တော်ခွန်အားပြပြီးအများအကျိုးပြုနိုင်တယ်ကျွန်တော်ပြောဝက်သားနဲ့စားပြီးအများအောင်ခွန်အားအကျိုးပြုနိုင်တယ်ကျွန်တော်ပြောဟုတ်လားရှင်းရှင်းလေးဘယ်ဟာအကျိုးလဲဘယ်ဟာအပြစ်လဲကျွန်တော်သိရအဲ့ဒါကိုဘယ်ဟာလာဆရာဆရာမတွေရဲ့သွန်သင်ဆုံးမမှုကနေလာတယ်ဆရာတော်တန်ဃာတော်တွေရဲ့ရှင်းကြည့်အောင်သိတတ်အောင်ဟုတ်လားအသိပညာရှင်အတတ်ပညာရှင်တွေပြောတဲ့စကားတွေကနေ knowledge တွေကနေလာတာအဲ့ဒါတွေကအဲ့ဒါဒီကျွန်တော်တို့ကနားမထောင်ပဲနဲ့မိတွင်းစကားတခုဒီမိုကရေစီဆိုတာဟာထင်ရဆိုင်လို့ရတယ်သိတယ်မလားအားကဘာလို့ရင်ဒီမိုကရေစီဘယ်ဟောင်ကန့်ကွက်ရင်အားဒီမိုကရေစီအတန်နဲ့ထက်ကုန်ပြီအဲ့လိုတွေလောက်ကြတော့အခုဘာဖြစ်လဲအကုန်လုံးခွေးဘွားရောက်ပုံကြတယ်ကြောင့်အခုဘာဖြစ်လဲခွေးသာစားနေရတီတူရဖို့တန်းစီနေရကျွန်တော်ပြောတာဟုတ်လားတချို့နေရာတွေရခိုင်မှာဟာဇကွဲသမင်းစားနေရစားလီကိုကိုယ်တိုင်းဘယ်သွားလဲခွေးဘွားကိုသွားခွေးဘွားရောက်မှာကျွန်တော်ကိုကနက်ပြူတက်ဖို့ပြောနက်ပြူရောက်မှာမင်းတို့ကိုယ်တိုင်ကနတ်ပြည်ကိုသွားခြင်းနဲ့ဆိုရေကြီးကြီးမျိုးနေဘယ်တော့မှရောက်မှာမဟုတ်ဘူးကျွန်တော်ကနတ်ပြည်ကိုရောက်ခြင်းသရားစင်းတော့လို့ကျွန်တော်ပြောတာကောင်းမှုကိုယ်ဆိုအစ်စ်နေလို့ငယ်ပြည်ကိုသွားခြင်းသူများအသက်ကိုဆက်ကျွန်တော်ပြောကျွေးတူဟုတ်လားကျွန်တော်ပြောရှင်းရှင်းလေးမင်းသွားနေတာနဲ့မင်းလောက်တာနဲ့မင်းရဲ့စိတ်ကွေးရဲ့ညီညွတ်မှပန်းနိုင်ပြီးတော့ရောက်ကျွန်တော်ပြောတာဟုတ်တယ်ကျွန်တော်အခုကကိုကဘယ်သွားနေလဲကိုကနတ်ပြည်သွားခြင်းနဲ့မြေကြီးကျွေးတူနေတော့ဘာဖြစ်လဲစိတ်ကတော့နတ်ပြည်သူကတော့ငယ်ရေးပြည်ရောက်နေရှင်းရှင်းလေးဟုတ်လားโอ้ยนี่เล่หวยพ้องอ้าไม่ရှိတော့ချားလိုက်အောင်โอเคโอเคโอเคเนาะအားသွေးနဲ့ကြည့်နေမယ်เนาะโอเคโอเคကျေးဇူးကျေးဇူးပဲပေါ့ပေါ့ရတယ်ညီလေးရတယ်ဟုတ်ကဲ့ကဲခုစစ်စရာပြောပါအောင်ပြောပြီးခကြမ်းကြမ်းလေးတွေတချို့ဟာတွေတုံမှရမှာကိုလူတွေရတယ်မှာအားမရအောင်ဖြစ်နေတော့ကိုကလိုင်းကျသွားတာလား
မဟုတ်သူဆင်းသွားတာသူကအားငါးပဲရှိတော့တယ်လိုင်းနေအသေးပေးကြပါဦးလိုင်းတွေထောက်ကုန်ပြီကျွန်တော်အဲ့လိုလိုင်းထောက်သွားလဲဆိုလို့ချင်းကျွန်တော်ဟိုကလောက်ရတော့မှာဗာလဲဆိုတော့ချရတော့မှာဘာလို့လဲဆိုကျွန်တော်မနေ့တုန်းကပြောတဲ့အဲ့ပထမလိုက်ကလုံးဝကိုပြောက်သွားတာလုံးဝပြတ်ထွက်သွားအောင်ဒီကောင်လေးထုပလိုက်တာထုပလိုက်တာဆိုတော့ကျွန်တော်ပြောပြီးပြီပေါ့နော်ကျွန်တော်ပြောတဲ့စကားထဲမှာသူတို့တချို့ရတယ်ထိထိရောက်ရောက်စကားတွေရှိတယ်ပါသွားတယ်အဲ့မှာပါသွားတဲ့လိုက်ကိုဆောနာပြောသလိုပေါ့ဗျာမြန်မာနိုင်ငံသူမြန်မာနိုင်ငံသားမြန်မာပြည်သူလူထုပေါ့နော်ဒီလိုမျိုးလိမ်မာသွားမှာဒီလိုကျွန်တော်တို့ရဲ့စကားတွေကိုကြားသွားမှာကျွန်တော်တို့ကအကောင်းဘက်ကို UDP ပြောနေတာဆိုတော့အဲ့ဒီလိုက်ကိုထုတ်ချလိုက်တဲ့ကောင်တွေဒီကောင်တွေသိတယ်ဒီကောင်စကားတွေဒါဒီပြည်သူလူထုကဒီ PDF တွေက PDF ညီကိုမောင်တို့ကျွန်တော်အလေးဝင်ခိုင်းတဲ့ကိစ္စကြီးလဲပါတယ်ဗျာဒီ PDF ညီကိုမောင်တို့တွေဒီတိုင်းပြည်ကိုငြိမ်းချမ်းခြင်းတဲ့လူတွေဘာသာသာသနာကိုတန်ဖိုးထားတဲ့လူတွေပေါ့နော်ကိုယ်နိုင်ငံကိုယ်တိုင်းပြည်ကိုယ်လူမျိုးရဲ့ဘာသာသာသနာကိုတန်ဖိုးထားပါအလေးနဲ့ထားပါတရားဥပဒေဘောင်အတွင်းမှာဥပဒေတရားဥပဒေစိုးမိုးမှုအောက်ကနေပြီးတော့မှတိုင်းပြည်ရဲ့အရေးတစ်ခုကိုသွားမယ်စီးပွားရေးဖွံ့ဖြိုးရေးဟိုဒီကုန်သွယ်ရေးတွေတိုးတက်အောင်လို့ငါတို့တွေငါတို့တက်နိုင်တဲ့ကားသမားဗျာဟိုပြုပင်နေမှာကားသမားကကုန်သွယ်ရေးမှာဟိုကားမောင်းတက်လို့ကုန်ကိုတိုက်နိုင်လို့ရှိရင်ဒါကားသမားအလုပ်ပဲဟုတ်လားအဲ့ကာသမားအဲ့ဒါဆိုငြိမ်းငြိမ်းချမ်းချမ်းနဲ့ဒီပြည်သူလူထုတွေစားဝတ်နေရေးစီးပွားရေးအဆင်ပြေဖို့အတွက်ကိုဒီကုံသွဲမှုစီးစင်းမှုကိုသူတည်ဆောင်ရမယ်ရတားမောင်းတဲ့ကောင်ကအဲဟိုဒီနိုင်ငံရေးဖြစ်စင်မှာတော့ကသူကဟိုစီရီယန်တို့ဘာလို့လှုပ်တယ်ရတားပွင့်တဲ့နေလည်းရှိတယ်နော်စီရီယန်လှုပ်ပြီးတော့မှဟိုအမြင်မှန်ရလို့ပဲထားလိုက်တော့ဟိုဟိုလိုမျိုးကြီးမပြောချင်ဘူးအမြင်မှန်ရလို့ပဲဒီရတားဝင်တဲ့နေကပြန်ဝင်ပြီးတော့မှရတားတာဝင်ကိုထမ်းဆောင်တယ်ဝင်တဲ့နေရှိတယ်အဲ့ဒီရထားမောင်းတဲ့လူကလည်းဂတ်ဘိုလ်တို့ပါလို့ဆိုရင်မောင်းတဲ့လူကလည်းဒီကုံသွဲစီစဉ်မှုအတွက်ကိုဒီရထားကိုကောင်းကောင်းမွန်မွန်မောင်းပေးရမယ်ပြည်သူလူထုရဲ့မျက်နှာကိုပဲကြည့်ရမယ်အစိုးရမျက်နှာကိုကြည့်တာထက်ပြည်သူလူထုလက်ရှိဖြစ်ပျက်နေတဲ့နိုင်ငံရေးအခြေအနေမှာပြည်သူလူထုရဲ့မျက်နှာကိုတိတ်လက်ကြည့်ပြည်သူလူထုရဲ့စားဝတ်နေရေးကငါဒီရထားပေါ်မှာကောင်းကောင်းမွန်မွန်မောင်းပြီးကောင်းကောင်းမွန်မွန်တာဝန်ထမ်းဆောင်နေငါတို့ပြည်သူလူထုတွေဒုက္ခရောက်နေတဲ့အချိန်မှာဒီကုံစီစီစဉ်မှုကိုလင်းမြန်စွာနဲ့ငါလုတ်ပေးနိုင်လို့ရှိရင်ငါကုသိုလ်ဘယ်လောက်ရလဲဆိုတဲ့အဲ့လိုမျိုးဘာသာတရားနဲ့အစပြုပြီးတော့မှအဲ့လိုမျိုးကိုချင်းသာနာတရားစိတ်နဲ့တွေးပြီးတော့မှအဲ့လိုတွေးနိုင်တဲ့အမျိုးသားကောင်းတွေရှိတဲ့။အေးနောက်တစ်ခုကအခုပြောလိုက်တဲ့မနေ့ကပြောလိုက်တဲ့ကောင်ကမလေးရှားမှာဘာမှမဆိုင်ဘူးပါလက်စတိုင်းနဲ့အစ္စရေးနဲ့ဖြစ်တာ။ဒီဥစ္စာကအရှေ့တောင်အာရှနိုင်ငံအာရှနိုင်ငံထဲမှာတော့မှဒါထားအောင်ပေါ့နော်အရှေ့တောင်အာရှအာဆီယံဒီဆယ်နိုင်ငံထားရတာအဲ့ဒီနိုင်ငံထဲမှာရှိတဲ့ဒီမလေးရှားကပါလက်စတိုင်းနဲ့စစ်ဖြစ်တာသူနဲ့ဘာမှမဆိုင်ပဲနဲ့ပါလက်စတိုင်းအလံကိုမလေးရှားမှာတွန့်တူပြီးတော့မှဒီအစ္စရေးခံရရတဲ့အချက်မှာသူတို့ဂုံယူတာဝမ်းမြောက်တာဒါပေမဲ့သူတို့ကလူမျိုးရေးစည်းလုံးနဲ့เนาะလူမျိုးရေးစည်းလုံးနဲ့ဘာသာရေးစည်းလုံးနဲ့မြန်မာလူမျိုးတွေမြန်မာနိုင်ငံမှာရှိတဲ့ဗုဒ္ဓဘာသာတိုင်းရင်းသားညီကိုမောင်နှမတွေကိုဒီလိုအသိပညာဒီလိုတွေဖြစ်နေတဲ့ဥစ္စာကိုသိအောင်မြင်အောင်ထင်သာအောင်ဒီလိုမျိုးပြောပြလိုက်တဲ့မဒီပို့တခုเนาะဘလောက်တော့နာသွားလဲမသိဘူးရိုက်ချပြီးတော့ဖြတ်သွားတာပြတ်ထွက်သွားတာအဲ့ဒီလိုက်ကအဲ့ဒါကကျွန်တော်ကအမှန်တရားကိုပြောတာကျွန်တော်ကကျွန်တော်ဒီအစ္စလာမ်ဘာသာဝင်မွတ်စလင်လူမျိုးကိုကျွန်တော်သွားပုတ်ခတ်တာမဟုတ်ဘူးကျွန်တော်ပြောချင်တာကကျွန်တော်ရဲ့မက်ဆေ့ပေးတာကကျွန်တော်လေးပြတဲ့ဟာကငါတို့ဗမာလူမျိုးတွေငါတို့ဗုဒ္ဓဘာသာလူမျိုးတွေငါတို့တိုင်းပြည်ကမြန်မာနိုင်ငံတိုင်းရင်းသားတွေမြန်မာနိုင်ငံဘွားဗမာတိုင်းရင်းသားတွေဗုဒ္ဓဘာသာ88ရာခိုင်နှုန်းလောက်ကိုးကွယ်နေတဲ့နိုင်ငံကလူတွေသူများနိုင်ငံကသူတို့မလေးရှားနိုင်ငံတည်းမှာဖြစ်တဲ့ပြဿနာတော့မဟုတ်ဘူးပါလက်စတိုင်းနဲ့အစ္စရေးနဲ့ဖြစ်တဲ့ပြဿနာမှာကိုဒီလိုစည်းစည်းလုံးလုံးနဲ့အားပေးတဲ့ဝင်းရံနဲ့ထောက်ခံနေမင်းတို့ PDF ညီကိုမောင်နှမတွေဗုဒ္ဓဘာသာသာသနာကိုတတ်ဝင်ယုံကြည်တဲ့ဘာသာတရားကိုင်းဆိုင်တဲ့လူတွေမင်းတို့ဒါကိုနမူနာယူပါနမူနာယူပြီးတော့မင်းတို့အမှားအမှန်ကိုဝေဖန်ပိုင်းခြားပြီးတော့မှအလင်းဝင်သိရင်ဝေပါအခုအော်တိုဘာလ15ရက်နေ့မှာနိုင်ငံတော်ဝန်ကြီးချုပ် NCA လမ်းကြောင်းနဲ့လက်နက်ကန် EAO တွေ EAO တွေကိုသူတို့ခေါ်ပြီးသွားပြီလာလာမလာလာသူတို့တပိုင်းအခုမင်းတို့တွေတိုင်းပြည်ကိုလူမျိုးပြည်သူလူထုတွေတိုင်းပြည်ကိုအေးအေးချမ်းချမ်းဖြစ်ရမယ့်အခြေအနေမျိုးမှာရောက်နေတဲ့အချိန်မှာမင်းတို့တွေအလူခံနဲ့ပတ်စံနဲ့အလူခံလို့ရတဲ့တနက်နဲ့အလူခံလို့ရတဲ့ကြည်စံနဲ့မင်းတို့ဒီတက်မတော်ကိုလုံးဝတိုက်လို့မနိုင်ပါဘူးအဲ့ဒါကြောင့်မလို့မင်းတို့
no အမြင်မှန်တွေရပြီးတော့တောတဲ့တောင်ထဲမှာမင်းတို့အပြင်မှန်တွေအစင်းရဲတွေမခံပါနဲ့နော်လူဆိုရင်လူလိုနေတဲ့ထိုင်တဲ့ဖြစ်အောင်ကြင်ကြံနေထိုင်ရမယ်လူရဲ့အတိုင်းဝိုင်းစီကန်းနဲ့ဘောင်နဲ့နေတဲ့လူအတိုင်းဝိုင်းလူစီကန်းလူအရင်းမြစ်ထဲမှာမင်းတို့ရှင်တန်မှာကြီးပွားပါပေါက်ပွားပါပေါက်ပွားပါဆိုတာကကိုကလူပြိုလေးတွေအပြိုလေးတွေဖြစ်ခဲ့မယ်ဆိုရင်အိမ်တော်တွေကြကြမယ်အိမ်တော်တွေကြကြလို့ရှိရင်ကိုကလေးတွေမွေးလာမယ်ဒီကလေးတွေကိုမင်းတို့မားခဲ့တဲ့အမားကိုသင်ငန်းစာယူပြီးတော့မှမင်းတို့မွေးလာတဲ့ရင်သွေးလေးတွေကိုတိုင်းပြည်အတွက်အုတ်တချက်သေးတဲ့ပွင့်နဲ့တိုင်းပြည်ရဲ့တာဝန်ကိုပေါ်တော့ကိုတက်နိုင်တဲ့ဘက်ကနေထမ်းဆောင်နိုင်ဖို့အတွက်နောက်ဆုံးစနစ်မထမ်းဆောင်နိုင်ရင်တော့ပြည်သူတရားဥပဒေနဲ့ဒီတိုင်းပြည်အပေါ်မှာတရားဥပဒေစိုးမိုးမှုရဲ့အောက်မှာနေလို့ရှိရင်မင်းတို့တာဝန်ချေပါတယ်ဆိုတော့ဒီလိုစကားမျိုးတွေကိုတစ်ဖက်ကလူတွေကမကြားချင်ဘူးဗျကျွန်တော်ကပြောပြနေတာအကောင်ပြောပြပေးတာဟုတ်အဲ့ချစ်စမ်းမောင်ဆိုတဲ့ကောင်အဲ့ကောင်ဘလို့မအဲ့ချစ်စမ်းမောင်ဆိုတဲ့ကောင်အဲ့ကောင်စောင်းနီပိတ်တရောင်းသားနော်ဟဲ့အောင်မေခွေးတို့ဘောင်းနေမလားနဲ့လူတွေပြောနေတာတိုင်းပြည်ကိုချစ်တဲ့အမျိုးကိုချစ်တဲ့ဘာသာသာသနာကိုချစ်တဲ့လူတွေစကားပြောနေတာနော်မင်းတို့ကမင်းတို့ကိုယ့်နေရာနဲ့ကိုယ်နေတဲ့တိုင်းတည်းဖြစ်အောင်ကြင်ကြံနေတိုင်းနေမင်းတို့တွေရဲ့လိုက်တွေမှာလဲငါတို့လာဝင်မကြည့်ဘူးမင်းတို့လည်းငါတို့လူရမသွင်းဘူးမင်းတို့ကပကုန်းတဲ့ဘက်ကကြာခေါင်းထွက်တာလို့လူလို့တာတတ်မှတ်တာမင်းတို့ကလူချင်းဝင်နဲ့လူစည်းကမ်းနဲ့လူပီတောက်အောင်မနေတတ်မထိုင်တတ်တဲ့ဂလေကလေးပေါက်လို့ပဲသားစံကုန်ပြေလေးအောက်တန်းသားတွေငါတို့တိုင်းပြည်ကိုဖျက်မဲ့အမျိုးရုပ်တွေနော်မင်းတို့လို့ငါတို့လူရမသွင်းဘူးလူရမဝင်ချင်နဲ့နော်ငါတို့နဲ့မြန်မာနိုင်ငံမှာမြန်မာနိုင်ငံမှာလူဒီအလူအတူတူရှင်တွဲပြီးတော့မင်းတို့ဖြစ်လို့မရဘူးပါလို့လဲဆိုတော့မင်းတို့နေတဲ့အစင်တန်းနဲ့မင်းတို့ရဲ့လှုပ်ရက်နဲ့ငါတို့နေတဲ့အစင်တန်းငါတို့ရဲ့လှုပ်ရက်ကမတူကွဲပြားဌာနတွေဗราသရန်တန်တလန်းဖြစ်တယ်ငါတို့ကတိုင်းပြည်ကိုချစ်တယ်လူမျိုးကိုချစ်တယ်ဘာသာသာသနာစာပေရင်ကျင်းမှုဒလိထုံလန်းအစင်လာကိုချစ်တယ်မင်းတို့ကငါတို့တိုင်းပြည်ငါတို့နိုင်ငံငါတို့လူမျိုးအလုံးစုံပြတ်သုံးရေးရအောင်လှုပ်တဲ့လူတွေမင်းတို့ NLD အားဖြင့်ထောက်ခံတဲ့မင်းတို့နိုင်ငံသားအကောင်တွေနော်မင်းတို့မြန်မာပြည်အကြောင်းလည်းဘာမှမသိဘူးနိုင်ငံသားမှာပဲမစားရဝါခမန်းသူများပေးတာကမ်းတာစားပြီးတော့မှနော်စောက်လူရဝင်နေတဲ့ကောင်တွေမင်းတို့လည်းလူရမသွင်းဘူးရှင်းတယ်နော်ရပြီကိုစေးစရာပြောအော်မင်းလေးပြပြမယ်လူဆိုတာကိုကြည့်ပြင်းရဒေတာပတ်ဝန်းကျင်ဝေးဖွားရမြင်နေဘယ်သူမှမတူဘူးအဲ့တော့ကျွန်တော်တို့ပြောချင်တဲ့အဓိပ္ပာယ်ရှင်းရှင်းလေးပဲငါနိုင်ငံသားတစ်ယောက်ဖြစ်လာပြီဆိုရင်ငါနိုင်ငံကချစ်ရမယ်နိုင်ငံရရောက်ဖူးတဲ့လူကကိုယ်နိုင်ငံကိုချစ်တယ်ကိုမချစ်ဘူးဆိုတဲ့ကောင်နဲ့ခွေးလောက်တောင်သိညံမရှိတဲ့ကောင်နဲ့ကျွန်တော်တို့လိုကယ်ထဲမှာနေတယ်ဘာတော့ကျွန်တော်တို့နိုင်ငံကျွန်တော်တို့ချစ်ပြီဒီလိုအမုန်းခံပြောနေလဲရှင်းရှင်းလေးပဲဒီလိုကောင်မျိုးတွေမတန်လို့ကျွန်တော်တို့မပြောဘူးကျွန်တော်တို့ပြောချင်တဲ့အဓိပ္ပာယ်ဥပမာကျွန်တော်တို့အမေကိုချစ်ခဲ့တယ်မှန်တိုင်းပြောရင်ဒါကျွန်တော်မေဖန်းဘာကြောင့်တိုက်ပြီနဲ့ချိန်တဲ့အခါကျွန်တော်တိုက်မီကျွန်တော်ချစ်တယ်ပုပ်ကိုရပုပ်ကိုရလို့ပဲသွားတယ်အပြတ်သဘောဖြစ်မှမလို့ကျွန်တော်တို့ဒီလိုအမုန်းခံပြီးပြောခဲ့တယ်ဒီလိုကောင်နေနဲ့ကျွန်တော်တို့ရှင်းမပြောနဲ့နံပါတ်1တိုင်းပြည်ကိုချစ်တယ်ဆိုကျွန်တော်တို့ဘာလုပ်မလဲပုံမှန်ရွေးချယ်ချက်ရှိဘာလုပ်သွားရှင်ကျဲမှုဘာသာတွေပြတ်သွားတယ်ကျွန်တော်တို့ပြန်ပြုတ်ပြင်မယ်ပြန်တိဆောက်မယ်ဘလို့လုပ်မလဲငါမွေးဖွားတဲ့ငါတာသမီတွေရှင်ကျဲအောင်တင်မယ်ပုပ်ပါစတီရဲ့မိနစ်ဖားတယ်ကျွန်တော်တို့ကိုယ်တိုင်ကျွန်တော်မွေးဖွားရတာသမီကျွန်တော်ကိုယ်တိုင်တင်မယ်ဟောကျွန်တော်တို့လူတွေရှိတယ်တူရတွေစုမယ်အသင်းဖွဲ့တွေလုပ်မယ် group တွေဖွဲ့မယ်အပြုသဘောတွေစောင့်မယ်စောင့်ရမယ်ဒီလိုကောင်နဲ့လမ်းဖိရောက်မဲ့ကောင်နဲ့ကိုဖို့မတန်မှုမတုနဲ့ဒါကိုဖို့ကိုပြောပြပေးတာဒီလေးပြောတဲ့ဒိဗေဟုတ်လားကိုနံပါတ်1เนาะကျွန်တော်တို့ပြောပြသွားခုရက်ကြီးတွေဘာကြောင့်လှုပ်လဲဆိုအကျမ်းပတ်တွေကျွန်တော်တို့ဒီဂျန်နီယာတစ်ခုလုံးဖျက်သွားတာခရီးစပြက်ရက်ကြီးတွေနဲ့စပြက်တယ်ရက်ကြီးတွေမရှိမှအတော်တွေမရှိမှသူတို့လှုပ်ချင်တာလှုပ်ရအောင်အဲ့တော့ခုကျွန်တော်တို့အတိုင်းပြည်ကိုပြန်အေဂျင့်ညက်ကြီးတွေကမင်းဆိုတာပြောချင်လို့ပြောတာမဟုတ်ရက်ကြီးတွေအလုပ်လုံးမှပြန်အေဂျင့်မှုအမြန်ဆုံးမျိုးညီလေးတို့ကပြောပြပေးတာဟုတ်လားစောက်သုံးမကြတဲ့ကောင်အပြတ်သမားတွေအပြတ်သမားလိုင်းသွားမှာကျွန်တော်တို့ပြည်ရင်မှာပြည်ရင်ပြတ်သွားမှာဟုတ်အော်ဟုတ်ကောဟုတ်တော့ပြောပါခင်ဗျာဟုတ်ကောဒါတော့ဒီရက်ကြီးတွေအလုံးမလုပ်လို့ပြောတာဟုတ်အဲခဏလေးပဲကျွန်တော်ခဏလေးဝယ်ပြောတာကျွန်တော်တို့မြန်မာနိုင်ငံမှာဒီ2020နဲ့3ခုနဲ့ပေါ့ဗျာအခုကလေးစပြီတော့ပေါ့အရင်ကရေးထားမှာဘယ်တမိုင်းကြောင်တစ်ခုကလူတယောက်ရဲ့တမိုင်းကြောင်ကိုအလုံးဝရေးရတာကဘာတမိုင်းထဲမှာထည့်ရတော့မှာငင်းရဲရင်တို့ပဲဆုချင်းကြီးအမေတော်အောင်ဆန်းစုကြည်ပေါ့နော်အမေတော်အောင်ဆန်းစုကြည်ကိုထောက်ခံတဲ့ဆက်လူတွေကမငင်းချင်းတဲ့လောရက်တွေကိုလှုပ်သွားပြီဆိုတော့သိရအဲ့တော့ဒေါ်အောင်ဆန်းစုကြည်ကိုချနေတာကဒေါ်အောင်ဆန်းစုကိုထောက်ခံတဲ့လူတွေဖြစ်နေတယ်အဲ့ဒါကိုဥပမာနဲ့ကျွန်တော်2021တုန်းက2020တုန်းကလည်းကျွန်တော်ပြောခဲ့ပြီးဒီမိုကရေစီလူများရဲ့နှံမယ်နဲ့ဆိုပေမဲ့ကျွန်တော်ရဲ့ဒီနိုင်ငံမှာနေတော့ဒီနိုင်ငံမှာရှိတဲ့လူတွေကိုမေးကြည့်တာလူများရဲ့မှန်လူများလိုက်မှန်လားလူများလိုက်တော့ပဲမှန်မလဲခွာတယ်လူများလိုက်မှန်ပညာမဲ့တဲ့လူတွေရဲ့သူရွေးချယ်မှုကဘယ်လိုမှန်မလဲပညာရှိတဲ့လူတွေနဲ့အကျိုးကြီးတဲ့လူတွေကမှန်ပါကျွန်တော်တရားလို့ဟိုယေရှုခရစ်တော်နဲ့နှံနေပြီးပြောတာပေါ့နော်ယေရှုခရစ်တော်တတ်ခိုင်းတာကသူ့လူမျိုးတွေကပြန်တတ်ခိုင်းတာပဲနော်ဒီတခြား
အလုပ်တွေကတက်ခိုင်းတာမဟုတ်ဘူးအပြည့်မရှိပဲနဲ့တက်ခိုင်းတာအခုလဲပဲဒီလိုပဲဒေါအောင်ဆန်းစုကြည်နောက်မှလိုက်တဲ့လူတွေကဒေါအောင်ဆန်းစုကြည်ရဲ့နာမည်ပုံရိပ်ကိုထိုးချတယ်AUG ကသူတို့ကိုသူတို့အစိုးရလေပေါ်တယ်ဒေါအောင်ဆန်းစုကြည်ကလည်း AUG ကိုဒီအကြံပေးတယ်နိုင်ငံတော်အကြံပေးလို့ခေါ်ထားတယ်အဲ့တော့ဒေါအောင်ဆန်းစုကြည်ကိုလာတာဘယ်ဟာပတ်စံနဲ့ပေးတာတော့ဒေါအောင်ဆုဖနက်ကိုရောင်းထားတဲ့ပတ်စံနဲ့ပေးတာလားပြည်သူတွေတည်ထားတဲ့ PDL တွေတည်ထားတဲ့မသားကိုပြထားတဲ့မသားကောင်းတဲ့ပတ်စံပေးတာလားဘယ်ငွေနဲ့ပေးတာလဲလို့ပြောတယ်သူတို့မှပြောစရာအကြောင်းမရှိတော့အဲ့ဒါကြောင့်ဒီလိုလူမျိုးတွေကနောက်နှစ်ပေါင်း10နှစ်15နှစ်ပြန်ကြတဲ့အခါကျလို့ရှိရင်တိုင်းပြည်မှာဒေါအောင်ဆန်းစုကြည်ဆိုတဲ့ဒေါ်ကြီးရောက်ပေါ်ခဲ့ဘူးတယ်ငင်းငယ်တို့ပဲဆိုချင်ပေါ်ခဲ့ဘူးတယ်အဲ့ညဉ့်ညဉ့်တို့ပဲဆိုချင်ကတကယ်ညဉ့်ညဉ့်ကြီးကိုကဘာအသိမှတ်ပြည့်တယ်ဆိုတဲ့စကားကိုသူတို့ပြန်ပြောလိုက်မယ်အဲ့ဒီပြောတဲ့ခါကျရင်အခုကျွန်တော်ညီကိုတွေပြောတယ်ဆေးစရာတို့ကျွန်တော်ကိုဇော်ဘိုးဟင်းတို့ပြောသွားတဲ့စကားရဲ့အတိုင်းပဲဒီတမန်ကြောင့်မှပြန်ရရမယ်ဒေါ်စုဖြတ်ခဲ့တဲ့နိုင်ငံတော်ရဲ့ကောင်းရာကောင်းကြောင်းတွေဒေါ်စုလုတ်ခဲ့တဲ့ဟာတွေကိုအကုန်ချပြတော့ချပြပြီးတော့မှကျွန်တော်တို့ဒီတမန်ကြောင်းတွေကိုကျွန်တော်စာအုပ်တွေကိုတခြားရေးရတော့မှဒေါ်အောင်ဆန်းစုကြည်ရဲ့နောက်လိုက်တွေကလူမောင်ကိုကူးတယ်ဘင်္ဂလီဒီပါမြန်မာလူမျိုးတွေကိုရိုဟင်ဂျာလူတွေပြောတယ်လူမောင်ကိုကူးတယ်ဒါတွေကိုဦးငါမေးစစ်ကျွန်တော်ပြောပြတယ်ဗျဒီလူမပြောရတော့ဘူးဒီကြောင်ရအောင်ပြောလို့ရှိရင်လူမျိုးရေးတို့ပါလိုက်တို့ပြောလာပြီးတော့မနေတော့ဆိုရင်ရခိုင်ကြီးကိုတယောက်ပြောလာတာဒါကိုကျွန်တော်နားထောင်ပြရမှာဗျနားထောင်ပေးပြီးတော့မှသူတို့ရဲ့ခွင့်တွေကိုချပြပြရမယ်ဘလို့နားထောင်ပြရမှာဆိုတာသူတို့လိုချင်တာတွေကိုကျွန်တော်နားထောင်အောင်ပါဗျာနော်သူတို့နာကြီးချက်တွေကိုမွေးဖွားပြရမှာမဟုတ်ဘူးနာကြီးချက်ကိုမွေးအောင်ဦးငါမဲဆွေကနာကြီးချက်ကိုမွေးဖွားပြတာဒီလူမျိုးရေးတွေကိုဘာသာရေးတွေကိုဒီကုန်းဖျောက်သူကអော်ပေးတာဒီနာကြီးချက်ကိုမွေးထားတာကအထီးကမဟုတ်ဘူးအဖြေမဟုတ်ဘူးကိုယ့်ရဲ့အဖြေကဘာလဲဆိုရင်သူဘာကိုလိုချင်နေတာလဲဘာကြောင့်လဲဆိုတဲ့အကြောင်းတရားကိုရှားမှာမင်းရခိုင်ကြီးကိုတယောက်သူဖတ်သူပြောတယ်ဗျာသူ့လူမျိုးတွေငင်းကြားစေခြင်းနဲ့သူ့လူမျိုးတွေကိုသူများနဲ့အတူတူဖြစ်စေခြင်းနဲ့အတိုးတက်ခြင်းနဲ့အကြောင်းတွေကောင်းအောင်ဆောက်စေခြင်းနဲ့လမ်းတွေကောင်းအောင်ဖြစ်စေခြင်းနဲ့ဒါတွေကိုနားထောင်ပြရမယ်လိုအပ်ချက်တွေကိုဒါတွေဘယ်လိုလုပ်ရင်ကောင်းမလဲဘယ်လိုညှိနှိုင်းရင်ကောင်းမလဲဒါတို့တွေးရမယ်ဟာဘာမဟုတ်တယ်မှာမဟာမျိုးနေရောကျွန်တော်တို့သမိုင်းစာကိုဖတ်တာပေါ့ဖះသမိုင်းမှာဖတ်တာမဟုတ်ဘူးကျွန်တော်ဒီမန်လေးဘက်ကနေလာတဲ့ဖုန်းတော်ကြီးတွေကျွန်တော်ဖုန်းကြီးတော်များနဲ့ကျွန်တော်ခင်တော့ဒီခစ်သုံးဖက်သမိုင်းခစ်သုံးခစ်သမိုင်းစာပေးဆိုတော့သမိုင်းဆိုတဲ့စာကိုလေဒီလောက်လောက်မဂဇင်းလောက်ထိုးတဲ့စာကိုဒါကဖះသမိုင်းမဟုတ်ဘူးတခြားသမားတွေပါဖတ်တယ်။တချို့မြန်မာသမိုင်းလည်းကျွန်တော်ဖတ်တယ်ဗျာပြောလို့ရှင်တော့နော်ဦးကလာကြီးတို့မှန်တမ်းရအောင်ကျွန်တော်ဖတ်တာပေါ့။ဒါကို तू ကဒီနိုင်ငံရေးကိုစပြောတာနဲ့ကို तू အကြီးကြီးပဲဘာသာရေးရောလူမျိုးရေးရောပါလာလို့ဆွဲခေါ်တာဆွဲခေါ်တာဦးငါမဲဆွေရ။ပြီးတော့ဗမာလူမျိုးတွေကကျွန်တော်ပြောတဲ့အရေးချင်းမရှိရင်ရမလား။ကျွန်တော်2021ခုနှစ်ကအာဏာထိန်းတဲ့နေ့ကကျွန်တော်စပြောတယ်။ကျွန်တော်ပြောတဲ့စကားလေးပြောပြနေတာနော်။မြန်မာနိုင်ငံမှာတပ်မတော်ရဲ့အတိုင်းအဝန်ဗျာအခုကိုစော်ဘိုးဟင်းတကယ်လို့များတစ္ဆာဖောက်ကြည့်ပါလား။ကိုစော်ဘိုးဟင်းရဲ့တာသမီးနိုင်ငံတော်အကြီးကဲမဖြစ်တော့တစ္ဆာဖောက်လို့ရှိရင်အစီအပြေမဖြစ်တော့ဘူးဒါဘာလို့လိုက်ပြီဗျာနောက်ကိုကိုရီးယားသွင်းနောက်ကြောင်းလိုက်ပြီမဖြစ်တော့ဘူးဟုတ်တယ်ဒီဘာလူမျိုးပဲဖြစ်ဖြစ်ဘယ်ဘာသာပဲဖြစ်ဖြစ်ကျွန်တော်မြန်မာနိုင်ငံသားဖြစ်လို့ရှိရင်မြန်မာနိုင်ငံသားမှန်လို့ရှိရင်အရင်ချင်းရှိလို့ရှိရင်အနေရရလာလိမ့်မယ်2021ခုနှစ်ကတကယ်ချန့်အကြီးပဲမျိုးနယ်စုသေးသေးလေးတွေကျွန်တော်တိုင်းသားလေးတွေကျွန်တော်တို့မသိဗျာမျိုးနယ်စုကချင်ကယားကရင်ကျဲဗမာမော်ရခိုင်ကျဲအားတာပဲသိတယ်တနဟာတွေကိုကျွန်တော်ထဲထဲဝင်မသိမသိတဲ့မျိုးနယ်စုလေးတွေကကိုယ့်ရဲ့မျိုးကုံဇာတိကုံကိုပေါ်ကျူးဖို့အတွက်ပြည်တော်စုစိတ်တက်ဆိုတာကိုမွေးဖွားပေးရမယ်ဒီလိုလူတယောက်ကနေတော့ဘယ်ပါတီပါပဲရှိရှိနိုင်ငံတော်အကြီးအကဲတယောက်ဖြစ်လာလို့ရှိရင်ကျွန်တော်တို့မိဘပါတီလူမျိုးဟာပါတီမျိုးကြီးရောအဲဘယ်လိုလူမျိုးလို့ကဒီလူမျိုးကတိုင်းပြည်ပေါ်မှာတစ္ဆာမဖောက်ခဲ့တဲ့လူမျိုးကနေဆင်းသက်လာတာတကယ်ကြွယ်ပုံသေးလေးတွေပဲသူကသူငကိုတော့ကပဲစစ်တပ်ကပဲမဝင်မဲတော့ပထမပေါ်ကွင်းဖြစ်ဖြစ်မဖြစ်ဖြစ်ဒီတိုင်းပြည်ပေါ်မှာတစ္ဆာပေါ်ဘယ်ရမလဲအခုတိုင်းသားတွေညီကိုတွေကိုဘာဖြစ်လို့နေရာမပေးတာလဲတစ္ဆာပေါက်တဲ့လူတွေများစွာရှိလို့ပေါ့မရှိတဲ့လူတွေလည်းရှိတယ်ဗျာယူသားနဲ့အဲယူသားတဲ့လူတွေကအရေးချင်းမပြေဝတဲ့ခါကျတော့အရေးချင်းမပြေဝရင်ဘယ်ပေးလို့ရမလဲအဖြူတွေကြီးဖြစ်နေမှာပေါ့အဖြူတွေတော့အဖြူတွေရိုးသားတယ်ဖြောင်းမှတ်တယ်ကျွန်တော်သဘောပေါက်တယ်နားလေတယ်အဲရိုးသားတဲ့လူပေါ်မှာအယောင်ဆိုးသွားတော့အခုဘာဖြစ်သွားတော့သူများမြောက်ပေးပေးတယ်နဲ့ရှောက်လို့တဲ့လူဖြစ်သွားအောင်အဲ့ဒါကြောင့်အမေရိကန်နိုင်ငံမှာကျွန်တော်ပြောမယ်ကျွန်တော်ကနေစပြီးတော့ကျွန်တော်ဒေါ်အောင်ဆန်းစုကြည်ရဲ့သားကျွန်တော်အခုဒေါ်အောင်ဆန်းသားဆိုတာကသားဖြစ်ချင်လို့ဖြစ်နေတာမဟုတ်ဘူးဝီစတန်ဝစ်ဒေါ်အောင်ဆန်းစုလိုအင်ဂျီခွက်ခေါက်တွေကမအော်ရဲတော့ဘူးဗျအမေရိကန်မှာမအော်ရဲတော့ဘူးတော်တော်တနာဖို့ကောင်းတာဗျာတော်တော်လေးကိုတနာဖို့ကောင်းတယ်အင်ဂျီရဲ့အထက်မှာနိုင်ငံတော်အကြံပေးကဒေါ်အောင်ဆန်းစုလိုပြောတယ်အဲ့ဒီအကြံပေးကိုငါတို့ရဲ့အမေစုလို့မအော်ရဲတော့ဘူးအမေရိကန်မှာဖြစ်သွားပြီအချင်းချင်းကိုဘာတွေဖြစ်နေကြလဲဆိုတော့ဘယ်သူလဲกว่าဝီစရမ်ဝဲတော့အော်ဆိုင်အော်ခဲ့တော့အချင်းချင်းပြန်ပြီးတော့လိုက်ပြီးတော့တတ်ဖို့အတွက်လောက်နေပြီမနေ့ကဆိုလို့ရှိရင် map အိုင်းရင်းကဘာပြောရလဲဆိုတော့ငါအော်လေးလို့ရှိရင်ငါတစ္ဆာစောင့်တိလို့ပေါ့နော်သူနှုတ်ကိုစောင့်စည်းလို့မစောင့်သေးရင်ပန်ဆယ်လုံးနဲ့မျိုးနောင်သိကပထမဆုံးပြေးရမယ် PDF တွေကိုတတ်ခိုင်းတာစနေချောင်းကိုတတ်ခိုင်းတာကတို့နှစ်ယောက်ဖြစ်နေတယ်အတန်ဖာတွေကဘူလီဖာတွေကရှိတယ်အင်ဂျင်မှာရှိတဲ့လူတွေကိုကျွန်တော်ဖုန်းထဲမှာတော့ဖွင့်ပြသေးပြီအခုကျွန်တော်ပြောနေတယ်ဖုန်းထဲမှာနော် AUG ကဝန်ကြီးတွေစီရေးဆွေးနွေးနေတာဗျာကျွန်တော်တို့ရှိကိုအတန်ဖိုင်နေတဲ့အကောင်ရောက်လာတယ် Messenger မှာပြောရင် Messenger ကနေရောက်လာတယ်ဟိုနေတော့လို့ရှိရင် Signal ပြောရင် Signal ရောက်လာတယ်နောက် WhatsApp ကပြော WhatsApp ကတွေကျွန်တော်ရှိမှာအပြည့်ဝရှိနေတယ်မင်းတို့ဒီလိုလိုမျိုးတွေကဘယ်လိုလုပ်ပြီးစီရေးလုပ်လို့ရမှာတော့ငါတော်ထဲမှာတယောက်ထိုင်နေတဲ့လူစီတော်တရင်ရောက်နေတယ်ရောက်ဒီလူတွေတစ္ဆပေါက်တွေအဲ့တစ္ဆပေါက်တွေရဲ့လိုရက်တွေကြောင့်ဘရောမအောင်မြန်မာမဟုတ်ဘူး2021ခုနှစ်တော့လှိုင်ဝဲဆိုတဲ့အဖိုးကြီးပြောတယ်ဗျာနော် UN တကြီးလာတော့မယ်လို့ကျွန်တော်တို့မနက်ကောင်မှာဒီလိုက်လေးမတိုင်ခင်မှာဟိုလိုက်ထဲမှာပြောသွားသေးတယ်အမေလာ31ရက်2021ခုနှစ်တကွာဝါရှင်တန် DC ရှိမှာသွားတော့တွက်ကြည် RFA တို့ BOA တို့အမေရိကန်မှာရှိနေတာဝါရှင်တန် DC မှာအခြေဆိုင်တဲ့လူတွေ White House ရှိမှာ
နေတိုင်းဆန္ဒပြနေတဲ့လူတွေအမေရိကန်အစိုးရကိုဆန္ဒပြနေတဲ့စစ်နဲ့ပတ်သက်ရင်နှောင့်မပေးပါနဲ့လက်နက်တွေမထောက်ပံ့ပါနဲ့နော်အမေရိကန်တပ်ကြီးပြန်လာခဲ့ပါတော့လို့ပြန်ခေါ်နေတာဒါသူတို့နိုင်ငံသားတွေခေါ်နေအဲ့ဒါတွေကိုဘယ်တော့မှအဲ့မီဒီယာတွေချမပြောက်ဘယ်ဟိုနေတော့မှကျွန်တော်တို့ရဲ့မြန်မာနိုင်ငံတွေကပါတီအဖွဲ့အစည်းကတချို့တွေဂျပန်သွားတယ် RFA ကအင်တာဗျူးတာနဲ့အမီလီနန်းသွားအင်တာဗျူးလို့ဖြစ်နေဒီလိုမျိုးတွေမလုံနဲ့တစ္ဆာဖောက်တဲ့လောက်ကမလုံနဲ့နိုင်ငံတော်မှာရှိနေတဲ့ပြန်ကြားရေးဝန်ကြီးဌာနကလူတွေဒီဒီဈေးစာဆင်လင်းပွဲမှာဗျာကျွန်တော်ကနားကြပြက်ခဲ့တာကမြန်မာနိုင်ငံမှာဈေးစာဆင်လင်းပွဲလုပ်တော့မယ်ပြည်တွင်းပြည်ပမှာမီဒီယာများကိုဖိတ်ခေါ်ယူဆိုတော့ပြည်ပကမီဒီယာမြန်မာနိုင်ငံဘက်မှာဘယ်သူစင်နာရှိရောသူတို့နိုင်ငံထဲမှာအမေရိကန်နိုင်ငံထဲမှာနေတော့နော်ဥကြော်မို့ထုံးကိုတတ်မဲ့လူတွေလာပြီလို့ပြောတာကအဲ့ဒါကျွန်တော်တို့သွားမလို့လို့တော့နော်ကိုသူကအေးမေဗျာကျွန်တော်ကြီးကိုသိပါနော်သူကအေးမေအင်္ဂလန်လူကြီးကိုလာမယ်ပြောတော့သူကတတ်မဲ့လူတွေလာပြီတော့ပတ်စံနေပေးထားလို့ပောက်ရရှောက်ပါလားအဲ့ဒီကလေးနှစ်ယောက်ဘယ်ထောင်မှကြာနေတာတော့မင်းတို့ဖုန်းလေးပိုက်သွားဆိုင်တော့မင်းတို့မီဒီယာကသွားမေးကြည့်ပါလားဘာမို့လဲဗနက်နှစ်တီချောင်ချတာတော့ငွေတွေကိုယူထားတာလူသက်သမားနဲ့ဟောတကယ်တွေ့ဖားပြီလားအမေရိကန်နိုင်ငံထဲနဲ့ပတ်စံမြောက်ပြင်ပေးတာကဘယ်သူတွေလဲဒီလိုမေးခွန်းတွေကိုမေးဘူးလို့လားမေးလို့ရောရလို့လားမေးနိုင်စွမ်းရောရှိလို့လားအဲ့မီဒီယာတွေကဟုတ်ဒါကြောင့်မြန်မာနိုင်ငံသားတွေကတစ်ဆက်ပေါက်တယ်သူများခိုင်းတာကိုခိုင်းနေရခင်လုံနေရအခု NLD ကနေထွက်သွားတယ်တစ်ဆက်ပေါက်ကြီးတွေလေကျွန်တော်ညီကိုလည်းတွေးလိုက်ပါဗျာအင်တာဗျူးတွေမှာလေဒီ RFA တို့ BBC တို့ VO တို့ကပြန်ပြန်ပြီးတင်ပေးတယ်အဲ့ဒါ2021တုန်းကဟာလေတချို့ဟာလေဆိုတော့2022ခုနှစ်ကုန်ကန်လေးတုန်းကဟာလေကို2023မှာအခုနှစ်တော့ကုန်တော့မယ်လေကုန်တော့မယ်ဆိုတော့နှစ်ကုန်ရင်ဘာဖြစ်မလဲဆိုတော့ဘယ်နှစ်ကုန်တော့ကုန်မှန်းမသိ2021ကုန်တာလား2021ကုန်တာလားမသိအဲ့နိုင်ငံရေးနောက်မေးလင်းတဲ့လူတွေကျွန်တော်ပြောတာနိုင်ငံရေးနောက်မေးလင်းတဲ့လူတွေကိုယ့်ရဲ့ခုနဲ့လည်းမပြောထိတ်လည်းမပြောဘူးဗျာဘယ်နေတော့မှပြောထားမလဲမသိဘူးအဲ့ဒါယူအသုံးချခံဖြစ်နေတယ်ကျွန်တော်တို့မြန်မာနိုင်ငံသားတွေမသိအောင်လို့ပြောပြနေတာဟုတ်ကဲ့ကျောင်းကြီးကိုဆက်ပြောကျွန်တော်နားထောင်နေနော်ကျွန်တော်နားထောင်နေပြောကျင်တာပါတော့ဗျာလူဆိုတာကျွမ်းကျင်တာကျွမ်းကျင်ရတိုင်းပဲဒါကိုတော့ဆိုရင် overseas ကနေပြီးသူကျွမ်းကျင်တဲ့ဘက်ကသူ့နိုင်ငံကိုချစ်လို့လုပ်တယ်ဟုတ်တယ်နော်ကျွန်တော်တို့ဆို local တွေရပဲဘာကြောင့်အမြင်တွေဘလောက်မတူကိုယ့်နိုင်ငံချစ်တဲ့စိတ်ကအရေးကြီးပဲအခုမြင်းတောင်တစ်ခုပြောပြမယ်အခုဖြစ်နေတဲ့ extreme မှာဟုတ်တယ်နော်အဲ့တော့ဗာလေကဘာမှာရှိ extreme နိုင်ငံသားသူ့နိုင်ငံသူပြေးတယ်ကျုပ်တို့ကပြောင်းမြန်ဖြစ်တာကိုယ့်နိုင်ငံအပြင်းအထန်ထွက်ပြီးကိုယ့်နိုင်ငံပြစီအောင်လှုပ်တာအဲ့မှာဟိုကသွားပြီအဲ့တော့သူတို့လှုပ်တာသူတို့ကကျွန်တော်တို့ပြုတ်ပြန်မှာကျွန်တော်တို့လှုပ်ကျွန်တော်တို့ကပုံမှန်လေးပဲဘုရားဘာသာပြီးပြီးရှင်းရှင်းလေးပဲမင်းတို့လှုပ်တာမင်းတို့အကြောင်းတရားငါတို့လှုပ်မှာငါတို့ကြိုးတရားငါတို့ကောင်းအောင်လှုပ်မယ်အခုရင်ချင်းမှုတွေပြက်စီးတယ်ဘယ်ရစမလဲစပေတွေကနေပြန်ပြုတ်ကြည့်မယ်ဟုတ်တယ်နော်ကျွန်တော်ပြောတာဂျိုင်းဆိုင်နေတယ်ပုတ်ပါစတီကမင်းနဲ့ပါကိုသားသမီးကိုစနိုင်တုံးတယ်ကာဝရာတရားလူကြီးကိုဘယ်လိုလှုပ်အောင်ကျွန်တော်တို့ကိုယ်တိုင်သူ့ပြန်မပြောတာကျွန်တော်ချစ်တာချစ်တာတပတ်မယ်ဒါမဲ့စောက်တော့မကြရင်တေပြောရတာကျွန်တော်ခဏခဏလဲကျွန်တော်ပြောခဲ့ဘူးတယ်ကျွန်တော်ဘရမအမုံပြနဲ့လည်းမသွားဘူးဟုတ်လားစိတ်ဆက်ညီနိုင်ရေးဆိုစိတ်ဆက်ညီနိုင်မယ်သွားခြင်းဒီဒါမျိုးကိုပြောပြတာကိုဘက်ကအကြောင်းယူလည်းမပြောဒီဘက်ကအကြောင်းကျွန်တော်တို့နိုင်ငံတိုးတက်ရေးအခုကမြင်လိုက်တာပါလဲရအလုံးမလုံးတဲ့ဌာနကျွန်တော်တွေ့သလိုပြောတယ်ဒီလိုလူမျိုးဒီလိုလုံးမနိုင်ငံမြန်မြန်အေးချမ်းဆိုခြင်းလို့ဒါရရှင်လည်းပဲပြောတာဘသူဘသူမှအပြတ်သဘောနဲ့ကျွန်တော်ပြောတာပေါ့အလုံးမလုံးရင်ခွက်လေကျန်ဒီကဆရာတော်ကြီးဟောခဲ့တာအမတ်ဆိုတာအမတ်ထိုးလေတဲ့မျိုးနေရာတစ်ခုရအောင်ရတော့တော့သူတို့လှုပ်တယ်မလှုပ်ဖက်နဲ့ဟိုပြီးအောင်ကလှုပ်နေအလကားပဲလေပြောမယ်အဲ့ကောင်နေမှာတကိုးတွေဟုတ်လားပတ်စံကိုမမဟုတ်ဘူးရာထူးနေရာတစ်ခုရဟိုအဖြစ်ပြီးအလုံးမလုံးနဲ့တကိုးပဲဒါမျိုးကျွန်တော်နိုင်ငံမှာကျွန်တော်တို့အလုံးလုံးစီခြင်းလို့ကျွန်တော်တို့ပြောတာရန်နေရာတစ်ခုရိုင်နေသွားအောင်ပြောတာမဟုတ်အလုံးမလုံးတဲ့လူဘောတော့ဒါကဘာလို့လဲဆိုတော့နိုင်ငံချစ်လို့ကျွန်တော်တို့ကအမုန်းခံပြောတယ်ဟုတ်လားကျွန်တော်တို့ချစ်ဖို့မလို့ကျွန်တော်တို့ပြောခြင်းတိတ်ပဲရှင်းရှင်းလေးပဲအပြူသဘောနဲ့လည်းပြောတယ်အလုံးမလုံးတဲ့လူအလုံးမလုံးတို့ပေါ်တော့အဓိကမင်းကဘာလဲဆိုနိုင်ငံရေးမှာအရေးကြီးဆုံးလားရမင်းကိုလားရကျွန်တော်တို့ကြည့်တက်ရတယ်ဟုတ်လားလူတိုင်းတော့ emotion ရှိတဲ့အတိုင်းပြောလို့ရတယ်လေးစားခွင့်ပေးလို့ရတယ်ကို့အမြင်ကဒီဘက်မှာအာတာတာကျွန်တော်တို့ဖိပြောတယ်ဒါကြောင့်ပြောလဲအရွေးတစ်ခုပဲပြောတယ်ပျက်စီးရပျက်စီးကြောင့်မဟုတ်ဘူးဒါမျိုးလေးကဲကိုယ်ကဆွနေပါအောင်ဩအဓိကတော့တိုင်းပြည်ကဟိုဦးမေလေးလည်းပြောမယ်အဓိဉာဏ်ပညာပေါ့နော်ဟိုအားနေတဲ့လူရှိတော့အဲ့အသိပညာဉာဏ်ပညာအားနေတဲ့လူအိမ်တိမ်မာတော်မှခင်ဗျာအခုနိုင်ငံရေးဖြစ်စဉ်ကိုပဲကြည်လိုက်ကျွန်တော်အိမ်မှာဟိုကျွန်တော်ညီမကြီးလည်းဘွေးရတာပဲပညာတတ်တည်ပဲနော်ဟိုဘိုးဘန်းမှာခင်ဗျာဟိုလုတ်တော့15နှစ်နဲ့18နှစ်ဒီပါရှိနေပြီနော်ဘိုးဘန်းမှာလုတ်တာခင်ဗျာဖေးစစ်သားဟိုစစ်တက်မတော်တက်မတော်မှာပဲဟိုတက်မတော်ကနေပြီးတော့မှចောင်းကားနဲ့တက်လာပြီးတော့မှတက်မတော်ကဟိုတက်မတော်အတိုင်းဝိုင်းနေရတယ်ပေါက်ခွားကြီးပြင်းလာပြီးတော့ခမရဗကန်ချောင်းဟောသားရည်နဲ့ယူပြီးကကြမှာခမရလည်းအမေစုပြည့်သွားတာအမေစုခမရကအဲဒေါ်စုကြီးပုံကြီးလောကတိပါလောက်ဝင်တာပါဆိုနေမှာခမရလည်းအဲ့ဒါဆိုတော့စဉ်းစားကြည့်တော့လေဗျမိသားစုအိမ်မှာအခုကျွန်တော်နဲ့ကျွန်တော်အမေနဲ့ကအဲဆိုကြပါဆိုကျွန်တော်ဖေကတော့ तू ကကိုယ့်အင်းနေတော့နိုင်ငံရေးလည်းနားမလဲ तू ကစစ်သားဆိုတော့ तू ကစစ်သားလိုပဲနေတယ်အဲကျွန်တော်အမေနဲ့ကျွန်တော်နဲ့ကတစ်ဖက်ညီမနှစ်ယောက်ကတစ်ဖက်ဖြစ်သွားတယ်အဲ့ညီမနှစ်ယောက်ကဘယ်ကနေမိုင်းဝင်တယ်
ဘာရဲ့ သူတို့ယူတဲ့ယောက်ျားတွေက 2 ယောက်လုံးကညောင်းဦးသားတွေ ညောင်းဦးသားတွေ ဒီပိတ်တွေလေ ဒီပိတ်တွေ မြန်မာနိုင်ငံမှာ တက်မလို့မရှိလေ ဘာမှမဖြစ်ဘူးလို့ ပြောတဲ့ကောင်တွေလေ ဟုတ်တယ်မလား အဲ့တော့ကျတော့ အိန္ဒိယမှာတော့မှ အသိဉာဏ်ပညာမရှိတာကို ကိုယ့်ဘက်ဝန်းကျင်ကိုလည်း ကိုကအခုလိုအချိန်ဒီမျိုးမှာ ဒါပေမဲ့ခင်ဗျားကျွန်တော်ဘက်ဝန်းကျင်မှာ အနေရရှိတယ် ဘလို့မှဆွဲခေါ်လို့မရဘူး ကျွန်တော်ဥမေအောင်ကျွန်တော်စမ်းကြည့်တယ်ပေါ့နော် သူတို့ကျွန်တော်စမ်းကြည့်တယ် ဟို ကျွန်တော်အသာလေး ဥမေအောင်လည်းမကောင်းရောက်ပါညာနဲ့ ဖော်ရှော့ထည့်ကြည့်လိုက်ရမလား အဲ့ကြပြုံးလို့ပြဲလို့ရီလို့ဗျာ ခင်ဗျားတော်သူကြောင့်ပေါက်ခဲ့သွားပြောလိုက်တာနဲ့ကျွန်တော်လေးမခေါ်တော့ဘူး၃လေးရက်တော့မခေါ်နိုင်တော့ဘူးဟောအဲ့ဒီကကျွန်တော်တိတယ်အဲကျွန်တော်စီယုံလို့မရတော့ဘူးကျွန်တော်လုံးလို့မရတော့ဘူးဒါကြောင့်မလို့ကျွန်တော်လူမှုဆိုတော့ကျွန်တော်ဒါကျွန်တော်လည်းရှင်းတယ်ကျွန်တော်လည်းစစ်သားနေဟိုဟာထွက်ထားတဲ့ကောင်ဆိုတော့ကျွန်တော်ရှင်းရှင်းလေးပဲအိမ်အိမ်ထဲအိမ်မြင်ထွက်လို့တွေ့လဲကျွန်တော်စကား
ကူပြောင်းသွားတဲ့အချိန်ကြာမှာငြိမ်းတော့မှာပဲကျွန်တော်ဒီလောက်ပဲဟိုသူတို့အပေါ်မှာဒီလောက်ပဲထားလိုက်တော့လေကျွန်တော်ရဲ့စိတ်ကဟိုကိုကိုသူတို့ဆိုပြောပါကိုကအလုပ်လုပ်နေလို့ဟုတ်ကျွန်တော်ပြီးမှပြောလို့ရအမှန်ကြောင့်အခုနကျွန်တော်ညီကိုပြောတော့ X-ray တို့ Palestine တို့ကျွန်တော်တို့ကတချို့စာအုပ်တွေလည်းဖတ်တယ်ဗျာကျွန်တော်မနေ့တော့ဝငါမဲဆိုအဲ့ပါတိုင်းကြောင့်နေပြောလာလို့နော်အရင်တော့ကလည်းအဲ့ line မတိုင်ကတော့လည်းသူက X-ray တို့ Palestine တို့အကြောင်းပြောလာဂျူးတွေအကြောင်းပြောလာဒီစာအုပ်တွေဖတ်တာမဟုတ်ဘူးဖတ်တာမဟုတ်ကျွန်တော်မှဆရာတွေအများကြီးပဲကျွန်တော်ရဲ့ Jehovah Witness နော် Jehovah Witness အတင်းတော်ပါရှိတယ်ဒါကျွန်တော်ရဲ့ဆရာတွေပဲအဲ့ဒီအတင်းတော်ကတွေပဲမြန်မာနိုင်ငံမှာနေစဉ်ခွာတော့ညစဉ်ခွာတော့နော်ကင်းမြော်စဉ်တို့ကိုရေးပေးနေတာအဲ့ဒါကိုလည်းသူတို့သိကြမှာသိလိမ့်မယ်တချို့အတင်းတော်တွေဘက်ပတိတို့တချို့ညီကိုအတင်းတော်တခြားအတင်းတော်တွေအများကြီးတွေမှာ Jehovah Witness အဲ့ယေရှုနဲ့ကနေတော့ Jehovah ကိုးကွယ်တဲ့ရှိရနေတယ်အဲ့ဒီကနေမှတစ်ဆင့်ခွဲထားမှခရစ်ယာန်ဆိုတာတမန်ကျမ်းစာကျမ်းသစ်ဖြစ်လာတာအဲ့ကျမ်းသစ်ကနေနောက်ထပ်ကျမှာအစ္စလာမ်ဘာသာဖြစ်လာတာဒီထဲမှာဘာသာတွေအမျိုးမျိုးကွဲနေတာသူတို့သိကြမှာသိလိမ့်မယ်ဒီလိုဘာသာတွေကွဲသွားပြီးတော့ဘာတွေဖြစ်လာလဲဒါဒုတိယခရုစိတ်စစ်ပွဲဖြစ်မှာကိုလူတွေကဒီနိုင်ငံမှာလည်းလူတွေကြောက်နေကြဒါ Holy War လို့သူတို့ခေါ်နေကြတချို့တွေကနော်ဒါဘယ်လိုပဲသူတို့တတ်မှတ် Holy War လို့ခေါ်နေဒုတိယခရုစိတ်ဖြစ်လာလို့ရှိရင်တက်နာရှိတယ်မြန်မာနိုင်ငံမှာကျွန်တော်ရဲ့အစ္စလာမ်ဘာသာဝင်တချို့ဆရာတွေရှိတယ်ချွန်ကြီးကိုတွေရှိတယ်ညီကိုငယ်ချင်းလိုမျိုးခင်တဲ့လူပြောတာနော်သူတို့တွေဘာပြောကြလို့လဲငါတို့ကဗုဒ္ဓဘာသာတွေမမဟုတ်ကွာငါတို့ကယဟူဒီတွေကိုမောင်းတာဘာလဲယဟူဒီသူကယူဒားတွေကိုသူကမောင်းတာနော်ခရစ်ယာန်တွေကိုပြောလို့ရှိရင်တော့ဂျူးတွေကိုသူကမောင်းတာပါအဲ့ဂျူးတွေကိုမောင်းတာဘယ်ကနေမောင်းလာသွားအဲ့ဒီအလဲပိုင်းမှာဖြစ်သွားတဲ့ကိစ္စတွေကိုဒီဒုတိယခရုစိတ်စစ်ပွဲမှာဖြစ်သွားတဲ့ကိစ္စတွေကိုသူကဒီဘက်ကြီးကိုဘာသာရေးအနေနဲ့အသွင်ပြောင်းလာပြီးတော့ခရစ်ယာန်ဆိုလို့ရှိရင်မောင်းရမယ်လို့ပြန်မောင်းလာတယ်မောင်းလာပြီးတော့မှအခုဆိုလို့ရှိရင်ဗမာလူမျိုးချင်းပြန်ရန်တိုက်ပေးတယ်ဒါတွေကိုကျွန်တော်နောက်မှကြည့်တယ်ဦးငါမဲဆွေကအကျန်းဖတ်တဲ့ခါကမကောင်းဘူးငင်းငင်းကြီးအကျန်းမဖတ်တဲ့လမ်းစဉ်သာလဲမှန်းလားအကြမ်းမဖက်တိုင်းမှန်တာမဟုတ်ဘူး။အင်ဂျီခွက်ခောက်တွေရဲ့နောက်မှာရှိနေတဲ့လူတွေကိုကြည့်လိုက်။ကျွန်တော်ကိုအလန်နဲ့ထိုးတော့မော်ဖလင်တွေပါတယ်။ဟိုနေမော်ဖလင်ပါတော့မဟုတ်အဲ့သူတို့မတားဘူး။သူတို့ကမော်ဖလင်ချက်ကြည့်နေတာ။ကြည့်နေတာဖုံးကြီးတွေပါတယ်။သင်္ကန်းကြီးတစ်ဖားပါနဲ့ကြည့်နေတာ။ဒီလိုရုပ်မာတဲ့လူတွေက NLD ကိုထောက်ခံတာဖြစ်နေတာ။ဒါကကျွန်တော်တမိုင်းသွားကြည့်တာ။ကျွန်တော်ကိုဝိုင်းမီတွန်းချတာကျွန်တော်ဖုံးတလုံးကွဲပါပြောတာ။ကျွန်တော်ဟိုနေရလိုက်ထဲမှာကျွန်တော်ပြန်တွေးတော့ဟာဒီကိုကြီးတွေပဲလို့သူတို့တွေပဲကျွန်တော်ကအလန်နဲ့ထိုးတဲ့အဖွဲတွေပြောတော့သူကမပြောတော့ဘူး။ကျွန်တော်အေယူဂျီနဲ့အတွဲတလန်ကောင်းနေတဲ့စကားပြောကြရအောင်လို့ပြောတာမင်းကပါအောက်ဆင့်ရှိလို့လဲပါညာနဲ့ဗျာဟုတ်ပါဘူးမြန်မာနိုင်ငံသားအတွက်ပါလို့ပါမင်းအကြမ်းဖက်ကျွန်တော်ပတ်ဆံတပြားမှလည်းမထောက်ပံ့ဘူးစစ်တပ်ကိုမချီတန်တောင်မလို့မထောက်ပံ့ဘူးလူတွေတတ်ဖို့လည်းမပြောဘူးစကားပြောအောင်အဲ့ဆိုတော့မင်းနဲ့ငါပြောကြမှာမဟုတ်ပါဘူးအေယူဂျီနဲ့အတွဲတလန်ကောင်းနေတဲ့ပြောအောင်အေယူဂျီကိုယ်တိုင်ကဘင်္ဂလီဒီကိစ္စမှာလုံနေတဲ့လူတွေဖြစ်နေလူမောင်ကိုကူးတဲ့လူတွေဖြစ်နေတယ်ကျွန်တော်အချက်လက်ရှိတယ်လေသူတို့မှအချက်လက်မရှိဘူးတိတ်လေသူတို့မသိကြအောင်ဆောင်နေတာအမတန်ရုပ်မာတဲ့လူတွေအဲ့ဒီအရာကြောင့်မလို့အမေစုထောက်ခံနေဆိုတဲ့လူတွေကဒီဘင်္ဂလီတွေမြောက်ပင်ပေးလို့တာဒီအမေရိကန်မှာရှိတဲ့ဘာလဲ road trip တူတာဘာလဲမသိပြဟို1 billion တူတာ1 million signature campaign ဆိုဖုန်းကြီးတွေနဲ့လိုက်လုပ်တဲ့လူတွေအဲ့ဒါကလားတွေစီကနေစပေးလိုက်တာအဲ့ဒီတင်မနေနင်းနဲ့ဘာလဲအမေစုအထားတဲ့1.2 billion ရရဖို့တာဆိုတော့မှတင်ငန်းကြီးဖို့ရဖားနဲ့ရှောက်အော်တဲ့ဖုန်းကြီးတွေရှိသေးတယ်ငါတို့က PDF တွေကိုဖျားထက်ပုံချစ်တယ်ဆိုတဲ့ဖုန်းကြီးတွေရှိတယ်ကျွန်တော်ရဲ့ light တွေထဲမှာနော် light ထဲမှာကျွန်တော်ဖုန်းကြီးကိုဖုန်းခေါ်ပြီးတော့ပြောတာအဲ့ဖုန်းကြီးနောက်ဆိုလို့ကျွန်တော် blog ကိုထွက်ပြေးကုန်အောင်ဘယ်လောက်ထိရုပ်မာတဲ့လူတွေလဲလို့ကျွန်တော်ကတော့အလန်နိုင်နဲ့လာထိုးတဲ့လူတွေကဒါဆိုရင်တော်လန်ရေးနဲ့ထောက်ဖို့အရေးပါမှုကောင်းတယ်နဲ့ဆွေးနွေးရအောင်ဆိုလဲသူကမဆွေးနွေးရတော့အခုဗကိုးမှာရေးတွေကြီးတယ်လေဗျဗကိုးရေးတွေကြီးတယ်ဗကိုးမစ်ရှင်တွေဆိုတော့ပတ်စံလူခံပေးသွားတဲ့အမှဒေါ်သူစားမောင်မြန်မာလူမျိုးတွေကိုလူမောင်ကိုကူပါတဲ့ဟာဒီကောင်တွေအဲ့အံမထွက်တော့ဘူးအမေရိကန်မှာရှိတဲ့လူကျွန်တော်တတ်မှတ်ပြောတဲ့လူမထွက်ရတော့ကျွန်တော်ကဒီမှာဒီမျက်နှာကြီးပြပြီးတော့နောက်ကနေအလန်နဲ့ဒုတ်တွဲပြကျွန်တော်ဟိုနေ့ကကျွန်တော်စိတ်တုံနေတာကျွန်တော်စိတ်တုံနေဒီကောင်တွေမင်းတို့တော်လန်ရေးပြီးသွားပြီငါထောင်တမဲကျွေးလဲငါဘာဖြစ်မင်းတို့တက်လိုက်လို့ဘာဖြစ်တည်သွားတာဘာမှမဖြစ်ဘူးမင်းတို့ကတည်တာလောက်ကိုပဲလူသေးရင်အဖြေတွေထွက်သွားပြီလို့ထင်နေတယ်လူတန်းရင်အမျက်တွေထွက်ပြီလို့ထင်တယ်အခုအမေစုသားသမီးတွေ we stand with don aung ဆက်ကြည့်လှုပ်လိုက်ကြပါဟာကျွန်တော်ပြောနေတာကျွန်တော်နေရောင်းညာအော်နေတာကျွန်တော်ခုပြောပါပြောင်းသွားပြီကျွန်တော်အမေစုသားပဲအခုကတော့ကျွန်တော်အမေမင်းကြီးကိုဖို့ကတူသားလေးကိုဖို့ရင်မေးလိုက်အောင်
อ่าจนเราก็ไม่สู้ตาจนเราไม่สู้ตาไม่สู้ท้าวชาจนเราแกจนเราไม่สู้ตาพี่ตัวดีกองเลยควักเข้าตรงท่าเรือเนี่ยพี่เนี่ยจนเราบ่มาดีเวลาเสียเสียบริเวณเสียเสียจนเราลองดูตรงนี้เนี่ยพี่เนี่ยจนเราไม่สู้เกินยาละจนเราก็กูยิ้มท่าเลยตัวจนเราก็ไม่สู้กูกดดิขาเนี่ยเปลี่ยนท่าเลยโอ้ดีพี่เจ้าก็อาเปี้ยไม่สู้กูทำไม่จุยท่าละก็ทำเราก็จุยท่าละนั่นก็เราสู้ยาจุยท่าอยู่ควักเข้าเรียมจุยบุไม่พนันยาวเนี่ยกองเนี่ยไม่ทำ
နိုင်ငံတော်အတိုင်းပဲခင်ဗျားတို့ရဲ့အစိုးရရဲ့အတိုင်းပဲကဆိုလို့ရှိရင်ခင်ဗျားတို့ငញ្ញရင်းနဲ့ပတ်သက်ပြီးဘာတွေလောက်တာရှိတော့မြန်မာနိုင်ငံကတရားမျှောက်ပေးတဲ့လူတွေအလူခွင့်ရကိုချိုးဖောက်တာခင်ဗျားတို့ကဘယ်သူတွေတော့